တော့ခိုးစားမလို့ဖြစ်နေပြီအခုလွင့်နေတာလားအကိုတဲ့ဟုတ်ပါတယ်ဗျာနော်ဟိုငေးနေရတယ်ဒီမှာမင်းကောက်ပဲ OK ဒါတော့ခရိုကန်သွားတာကိုကိုပဲဖြစ်တယ်ဗျာနော်အမတ်ကတော့လက်ဝမ်းမှာအေးခေါ်လိုက်မယ်နော်ကပ်ဘလူးဘက်ကကျွန်တော်တို့1000ကျော်လောက်ရှိမယ်နော်ဒီချင်းကတ်ကြီးဘက်က1000ရှိပါရဲ့ကတ်ကြီးတလီလောက်တယ်အဲပေါင်းခေါ်ပေးထားတယ်နော်ကတ်ကြီးဘက်က1000ရှိပါတယ်ဗျ1000ဘယ်လောက်ကျော်ရမလဲဆိုရင်ပေါင်တဆုံးလောက်ကျော်ပါမယ်ကဲဝနဘယ်နဲ့ထုတ်ထားတဲ့ရဲရင်မအတင်ပေးထားပြီးကိုကိုချိတ်ကန်ထားတယ်ကောင်းပါနဲ့လောက်ဝမ်းပါဗျနော်ဝနဖနက်တွေစီးလို့ပါလားတဲ့ဟုတ်တယ်လို့ဝနနော်အထူးဆန်းနေလောက်နေတာရှေ့ကိုဖြုတ်ချတာနဲ့ကိုစည်းခွက်တစ်လုံးချပေးပြီကက်ကြီးမာနေတာကိုစည်းခွက်ကောင်းပါတယ်ဝမ်းလက်ပါနော်ကက်ကြီးတို့ဟုတ်ကဲ့ကက်ကြီးဘက်ကကျွန်တော်တို့ထားလိုက်တော့ဗျာ1000ပဲပေါ့နော်1000ရှိတယ်ဗျကက်ကြီး1000ရှိပါတယ်လိုချင်တဲ့ညီကိုတွေဆက်သွယ်လာလို့ရတယ်ဗျရှေ့ကိုပုတ်ချလိုက်ပြီရဲရင်မာနေတာကိုကိုဟာဒီကောင်နာမည်ခေါ်ရတာကွာသဲတွေပါတုံလိုက်တယ်ဘလို့ဖြစ်အဖြစ်ဖြစ်နွဲ့လူပါနွဲ့ဟွာချင်းစိတ်တွေပေါ့နာမည်လေးပြောင်းကြပါကွာကိုကိုလို့ပါညီညီလို့ပြောင်းရေးမှာဖြစ်မှာဟာအာရပါရလွှင့်တဲ့တာနဲ့မင်းနာမည်ခေါ်ရတာနဲ့ငါသဲတွေပါရရကွာကဲကိုကိုစားဖြစ်ကတော့ပိုက်တိုးသွားပြီနော်ညီညီစားဖြစ်ပြန်ကြည့်ရမယ်လေဝဲညီလေးမင်္ဂလာပါနော်ကကြီးဘက်ကညီကိုတွေမရသေးပါဘူးခမညာနော်ဂျိုးစိုးလို့ပြရမှာဟုတ်တယ်ကကြီးဆယ်ရှစ်ပေါက်သွားပြီเนาะကကြီးဆယ်ရှစ်1000ရှိပါတယ်တကယ်လို့ဝနာဘက်ကရှိတဲ့ညီကိုတွေဆက်သွယ်လာပါဝနာဘက်4000ရဲ့မင်းကအာအီးနဲ့ခွာလေဝါတာဗောပရိသတ်ကိုအစိတ်မခတ်ပါနဲ့လို့မင်းကအာအီးနဲ့မလုပ်ပါနဲ့အဲ့လောက်ကြီးကဲကဘလူးစားပေးဗျနှစ်ယောက်ကြာရဲရင်တို့ဝနာတို့ကဖိုက်တာတွေကနေလစ်ဗတာတွေတောင်ဖြစ်နေကကြီးကိုရံကုန်အဖေကထွက်သွားပြီလားတဲ့ဟုတ်ကဲ့ထွက်သွားပြီလို့ပြောပါတယ်เนาะကျွန်တော်လည်းတရားကာကနနာမသိဘူးဗျကကြီးကဟုတ်ကဲ့ကိုကြီးတဲ့မြန်နိုးဦးမင်္ဂလာပါရဲရင်မတင်ထားပြီကိုကိုကန်ချတယ်ကောင်းပါတဲ့ဘဲကွင်းလဲတဲ့ဟုတ်ကဲ့ကျွန်တော်တို့အုံရဲအုံရိုင်အုံရိုင်ပီစီနာလေးကကိုလုံတို့ကိုစန်းတို့ကွင်းပါကိုကိုကွင်းပါပါထိုးထားပြီကိုစည်းကွက်၃လုံးလုံးဆင်းကိုင်းပြီနင်းနေဟာကောင်းပါတယ်ကွာအဲ့လုံကြီးကတော့ဒဲပုတ်ရင်မိသွားနိုင်တယ်ဗျเนาะရပြီတဲ့ညနေကလည်းဆက်လစ်နေတယ်ဟာတော်ဆိုးနေကြောက်ပြီလို့ညနေကဆက်လစ်နေတော့မလုပ်ပါနဲ့မင်းကနော်ပြောဖို့ပဲချောင်းနေတယ်ဝနာမာတင်လိုက်ပြီကိုကိုမလီကွာရင်နေနဲ့တုံလိုက်တာမင်းခေါ်လာလစ်နေဆိုရက်သမားနဲ့ပဲစော့ပြီးတာချုံလေးမပါဘူးလားလေချုံလေးပထမတပွဲရှုံးပြီးသွားခဲ့ပြီဗျာနော်ကပ်ဘလူးနဲ့ချုံလေးကက်ကြီးဘယ်နဲ့ဆဲပြီးညာနဲ့တင်းနဲ့ကိုစည်းခွက်ကောင်းပါတဲ့မှတ်ပါလားညီဟာ3လက်ပါဟုတ်လား3လက်တော့ဖြစ်သွားပြီဗျเนาะအဲ့ကျတော့ကက်ကြီးဘက်ကနေယူမဲ့ညီကိုတွေမရတော့ပါဘူးကျွန်တော်မန့်နေပဲပြန်ပေးပါတော့မယ်ဗျာเนาะပွဲကိုကိုကိုတလုံးထုတ်ထားပြီးဝနာဂုံနဲ့ပဲတည့်ပေးထားတယ်ကောင်းပါတဲ့ဘယ်ဟာလို့မှမထိုင်လဲတော့မှာဘယ်ဟုတ်10 6ကဲပါလို့16ဒီ10လေးတွေတော့လုတ်ကုန်ညာကက်ကြီးမာနေနာပြီးဝနာအဲကိုစည်းကွက်ကောင်းလုံးပါလေနော်ဟုတ်ကဲ့ဒါခက်ချင်တဲ့ကိုဟုတ်ကဲ့ကက်ကြီးတို့ကဘယ်ကလပ်ရောက်သွားတာလဲတဲ့လောလောဆယ်တော့ကိုပလင်ကိုပကင်ရဲ့ကလပ်မှာပါနော်ကစုံကင်းကလပ်မှာပါရဲရင်မာနေလိုက်ပြီးကိုကိုဟာကောင်းလိုက်လေဒီဖိုက်တာမြုပ်ကွက်နေနေပါလားလာခတ်ချင်တယ်ကိုကြီးတဲ့လာခဲ့ပါညီလေးရေနော်စိတ်ရောစိတ်စပင်းယုံရှိကကွင်းလာတယ်ဟုတ်တယ်စပင်းယုံနန်းနီးတယ်လို့ပြောတယ်ဗျ
တိုင်းမောင်ကနေလောင်းရင်နဲ့သတိထားကိုရေးတဲ့လူတိုင်းမယုံမှန်းဟုတ်တယ်လို့ကဗျာချစ်သူညီလေးရေနော်သူတမပါဘူးလားတဲ့ဖတ်တယ်မပါပါဘူးဗျာနော်ကကြီးဘက်ယူမယ်တဲ့ကကြီးဘက်က16တွေတောင်ပေါက်သွားပြီဗျာကိုရံကိုလိုင်းလွှဲတော့ပြောတယ်ဗျာကကြီးစည်းကွက်ချုပ်လေးကထွက်သွားပါပြီတဲ့ဩဟုတ်ကဲ့ပါခုလိုမျိုးဝင်ရောက်ပြီးတော့ဒါတိရှိတဲ့ညီကိုတွေကရေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နော်ကျွန်တော်ကကိုရံကုန်တို့လွှင့်တော့အဲ့ဒါခါခါနာနာမကြည့်လိုက်အောင်ပြန်ကဘလူးမိထားတယ်ဘယ်နဲ့ပဲတင်ပေးပြီကိုစည်းခွက်ကောင်းလိုက်တယ်ဗျာနော် 3 လက်ပါအမှတ်ကတော့ဖိုင်တာအစ်စ်လာဟာတယ်ကိုကူရတယ်ဟုတ်တယ်ညီလေးဒီကွေးမှာအကိုလာတိုင်းတွေ့နေတာတော့အပြင်မှာအမြဲတမ်းတွေ့တယ်ဒါပေမဲ့သူချင်းမခတ်ဘူးဒါအခုမှဒါထုတ်သုံးတဲ့ National Fighter တယောက်ဗျာနော်ကျွန်တော်အာလုံးကဘယ်လိုပြလဲဘယ်လိုပြလဲလို့စေခွန်စေချအာအာလေးလုံးက3 3 6 1 2 3ကဲမ1 3ပါနော်ကိုကိုစာပေးတလုံးပေါက်သွားခဲ့ပြီဗျနော်1 3ပါဟယ်လိုဘာလို့နေလဲပဲစိတ်ဘာ ਈ တော့ဘသူလဲမရောက်သေးဘူးလေဘသူသူ့မောင်ကဘသူမမ်းမမသိတဲ့ဟာအော်နာမည်မေးလိုက်လေမပြောမရောက်သေးဘူးလို့မရောက်သေးဘူးလို့မရောက်သေးဘူးမရောက်သေးဘူးမော်လမြိုင်မှာပဲရှိသေးတယ်ဟာကောင်းလိုက်တာကွာကန်ချက်ကမရောက်သေးဘူးလို့မဖြစ်ပြန်ပြောပေးပါအောင်နော်ဟုတ်ကဲ့နောက်မှမရောက်သေးဘူးလို့ပဲပြောလိုက်လေကျွန်တော်နောက်မှပြန်ဆက်လိုက်မယ်လိုက်လွင့်နေလို့လုံးသွက်ဆက်တာဖုံးပြလိုက်ဒီမှာဆရာကြီးကပဲမောင်ဆရာကြီးကဆရာကြီးကချေခတ်သွားလားဟုတ်လားအလောက်ကပြီးပြီဩအမ်မအင်မဟုတ်ကဲ့အမဟုတ်ဟုတ်အမ်မအင်မနောက်မှပြန်ဆက်လိုက်မယ်နော်ခပ်ဖို့ကဲမန်လေးတွေကြော်သွားခင်နားလည်းပြီးပါလို့ကျွန်တော်တို့မြန်မာပြည်ရဲ့မိသားစုကဖုံးဝင်လာလို့ပါနော်ကဲအမကတော့15ပဲဗျာနော်မန်နေဘာလို့မတက်လဲကွာလေဘွားတော့ခုနောက်ပိုင်းလိုက်လွင်ရတယ်အာယုံနေစားပါကိုစည်းကွက်တစ်ချင်ကောင်းနေပြီဗျာမမအဖိုက်တာကဘလူလေးလေတဲ့မမရေလို့မမတို့လို့နွဲ့တဲ့လူတွေဆိုရင်ခေါ်လို့ကောင်းပါတယ်เนาะသူ့နာမည်ကကိုကိုတဲ့မမမင်းသားကြီးရေเนาะကိုကြီးစလစ်မာလဲကိုကြီးစလစ်တဲ့မင်္ဂလာပါတဲ့စတာတော့တဲ့စိတ်ဆိုးနေတယ်ဟုတ်ကဲ့ပါစပါနောက်ပါလို့ပရိသတ်တွေပျော်နေရပါပြီเนาะထိုးထားပြီကဘလူးအတူလေးပဲထောင်ထားနေမိသွားပြီကိုကိုသူကိုယ်တိုင်တင်ပြီးတော့ဘကင်ချိတ်ကန်လိုက်ပြီဟာဘကင်ရောခရူရောပါလားဟာ30နှစ်ရရင်တလီယူမယ်တဲ့ဟာအားကြီးနေကွာကိုဘကင်နဲ့အလိန်ခံရတယ်ဆိုတဲ့တည်င်းကြလို့စိတ်မကောင်းအောင်ကိုရအေးပါညီလေးရေဟုတ်တယ်လို့နော်ဆလစ်အတုနဲ့လောင်းလို့ရမလားမမီတဲ့မနောက်ပါနဲ့လို့ကိုမင်းရေလို့နော်အားကြီးနဲ့မေးကြည့်ကစားမယ်ဟေးတဲ့ကြောက်ပြီလို့ဘောစီရေလို့ဒီဘွေကကစားလို့မရတော့ဘူးလို့အမတ်တွေကွာနေပြီမနက်ဖက်မင်းသားကြီးဘွေရှိတာလားတဲ့ကိုမင်းသားကြီးဘွေကတင်းငွေနေပါနော်မနက်ဖက်မဟုတ်ပါဘူးမနက်ဖက်ကိုဘူကြီးတို့ကြော်ကြီးတို့ဘွေတွေရှိမယ်ဗျဆွဲနေမှာဟာဝနကောင်းပါတယ်ကိုကိုကောင်းတယ်ဗျနော်အမတ်ကတော့25ဟဲ့လား35ဗျနော်အမတ်ကတော့ချုပ်မနိုင်တဲ့ကိုကိုပါတဲ့ဟုတ်ကဲ့ပါနော်ဘသူနဲ့ခတ်တာလဲတဲ့ဒီဘက်ကတော့ဝနရေရေချင်းရေကိုကိုရေဘိုးဘကကပ်ဘလူးရေကိုစည်းကွက်ရေနော်နှစ်သုံးပွဲဗျခေါင်းမာတဲ့ကိုကြီးပါခေါ်တဲ့ရတယ်လို့အေးညီလေးပြောအမကဖိုက်သတိညီကပ်ဘလူးတို့ကဖိုက်ကဘလူး18တောင်ပေါက်တယ်ညီအမောလားအမောမရသေးဘူးညီမဝနာတို့ဘာယူမဲ့လူမရှိသေးဘူး
เอ้หัวกัดจี้บักอ่ะอยู่เนี่ยอ่ะนี่อ่ะเอวะ35ป่ะเนาะอ่มากันเอาชูไปล่ะเฮ้ยขอชูไปฮัลโหลฮัลโหลโกว่าแล้วจรเราอ่ะปริศาเดียวสัตติเสียชื่อหอดเลยเปียเนี่ยมองงาแล้วปริศาเดียวนี่เลยผีไปตะลีแล้วออกกันไปเลยไปติเออยาพี่เนาะอ่ะโจโบ้ละยูมาละมาท่องละเฉ็ดละเฮ้ยสกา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 ยอ่ะเนาะงมเสียชื่อแล้วโอเค5 3ป่ะเนาะ5 3อ่ะ5 3ป่ะ50ตองไปล่ะไปไล่ไปไงญีอีมาอมีหน้ามาอยู่เนี่ยถ่ายอยู่เนี่ยเป็นหมอนี่ก่อนเลยกดดิเฮ้ต้องมาให้งาชูหน้านี้ดอกวันน่ะมาเรียนไล่บีโกโก้กองมาเลยพี่อ่ะเนาะครัวแล้วเปี่ยวยี้พี่อะมาก็3 10ขึ้นตัวไอ้เนาะจอนท้าบาเลยพี่อ่ะไฟเตอร์เลยสู้มาก็3 10นะไม่ซ่อนเลยเนาะไอ้ดาวตะนะโหลระบาดะโหลระบาดะอะกูระบาดะเลยจောက်เสียสลิกไกซ่ากูยูใส่ไม่ชะอูเนาะโอเคลูกกูโบท้วยเลยโหลนอกบาเนลูกกูอ่ะแหละเนาะกูอ่ะจีนแท้เสียไม่อยู่มาญีกูเองไล่จีนแท้กูยูเลยကိုယူဟိုမှာကိုဘဘထုံးကကျင်းတဲ့30ခွန်နဲ့ဗျာနော်ကကြီးဘက30ခွန်မှာတဲ့အေးအော်ပေးထားတယ်အော်ပေးထားတယ်ကကြီး30ခွန်ပေါက်သွားပြီနော်ဝနဖနက်စီးပြီးတော့ခတ်နေပါလားတဲ့ဟုတ်တယ်ဗျာနော်အကိုတော့ကျွန်တော်အောက်ကြီးယူခြင်းနေတဲ့အဲစကိုင်းစကိုင်းကိုဆက်တွေ့လာပြီးတော့စလစ်လေးပို့ရပါတယ်ဗျာနော်စလစ်လောက်ရစလစ်ကိုစလစ်လောက်ရစလစ်ကိုไอ้เซลลี่กูจนจ่องนี่บีเนาะไอ้ด้วยมาโป๊ะโป๊ะตะคาละจี้ดิกุ้ยเอ้ยโลกุ้ยตะคาละจี้ดิเนี่ยยาเอาก็อยู่ไม่รู้ไม่ชี้ได้อูเซกอนบีนี่กูอืมเอาดูบีละกุ้ยบะเกงกัดจี้ก็เบบอดี้สิยောက်ตัวดาแลกูบะเกงสิยောက်ตัวดาบะเนาะซ่าดาเนาะซ่าดาซ่าดาจาซี้ชี้ดล่ะอะกูยีไอ้ซี้ดิจ่องจนดุขะดิยောက်นี่ดาลงจะบะเนี่ยကဲအမကစစ်ဖိုးဗျအမကတော့အရန်ကြီးမကွာဘူးဗျနော်နှစ်မှတ်ပဲကွာတော့တယ်စစ်ဖိုးပါအမကတော့ပြီးဖြိုးတော့ပြောပါစစ်ဖိုးခါကြပြောချုပ်လေးရောဗျတဲ့ချုပ်လေးဘေးမှာရှိပါတယ်နော်ကဲအမကတော့7ဖိုးဖြစ်သွားဗျကကြီးစားပြီးပေါက်သွားခဲ့တယ်တော့နော်7ဖိုးပါวันน่ะมาเนนาบีโกโก้กองมาดิแค่ตายหลอกกันเนี่ยว่าเราเนี่ยครูเดียวก็ต้องตูล่ะแกเปลี่ยนไปเนาะเช้ปอกเช้ปอกบีเนี่ยร้องยามล่ะกูเนี่ยนองๆอีปอกแกได้ไม่ลงเนี่ยกะจี้มาเนนาดิกูซี้คว้าหาเยยยิ้มมีหน้าดิตายก็တော့มีတော့มีတယ်ไม่တယ်ครับเนาะเช้มาพูบาวิบากินสียောက်ตาล่ะโอเคแล้วจนกระซ้องกินเล่ป่องพี่တော့มากัจจี้โดกระซ้องหินจ้วยปุชุบชิ้นยิชิ้นโทคายไปบาเด้โกปะกินเด้โกโกโกเด้โอเคบากุยเนาะได้เจ้าจะไม่เอาชุบชิ้นเนี่ยยิชิ้นนี่โทบาเด้โกโกยิโกต่าอองอ่ะပြောနေပါတယ်เนาะกีตาร์อีดีๆပြီးတော့ทะชิ้นนี่ဆိုတော့โกต่าอองอ่ะပြောနေပါတယ်ครับป่ะตรงนั้นงาเยชีมากูซี้กั่วตะชิงก้องยินเนี่ยนี่บักก็ซ้ามาเลยโทรมาเด้ဟုတ်တယ်ဗျာလောလောဆယ်တော့ကက်ကြီးတို့ပဲအမှတ်သားနေတယ်ဟာမိသွားပြီကိုကိုဂုံနဲ့ကန်နေဟဲ့အထမိုးပိတ်ဆောက်ထိသွားခဲ့တယ်เนาะပိတ်ဆောက်ထိတဲ့အတွက်ကိစ္စတော့မရှိတော့ပါဘူးအဲ့ကောင်နာမည်ပြောင်းမှရမယ်ကွာဟာအားရပါကအော်လာနဲ့ဒီကောင်နာမည်ကကိုကိုနဲ့ကစင်မပြေဘူးဖြစ်တဖြည်းဖြည်းနဲ့ကောင်းကောင်းလိုပဲနှွဲ့နှွဲ့သွားတာမှတ်တာအလုံးညီလေးအမကွာနေတယ်လို့47မတက်ဘူးလို့မတက်ဘူးငါညီလေးရမတက်တာခေါင်းက18တလီတက်လာတာဟိုမှာဘေးနားဟိုမှာဝါတုတ်ကပဲယူသွားတယ်
ေးပါလေကဲကိုစည်းခွက်တလုံးချပေးပြီကပ်ဘလူးမနေနိုင်တဲ့ကိုစည်းခွက်ကောင်းလိုက်တယ်နော်အမက7ဖိုးပါပဲဗျာနော်မမီကတဲ့ကိုကိုလဲတဲ့ဆွဲစားထားပြီးပေါ့ဆွဲမစားပါဘူးအသေးရလုံးလို့ပါတော့သမီးစလစ်ကြီးနဲ့မစော့ကျင်ဘူးတဲ့ဆရာကင်းတော်ဆိုးနေပြီတော့အာကြီးနဲ့လို့ပကင်ဘယ်ကဘယ်ကလက်ရောက်သွားတာလဲအကိုဖြီးပေးပါဦးနဲ့ကောင်းပါလေကွာချုပ်ချင်းရဟုတ်ကဲ့ကိုမောင်သိန်းရအမတ်ကကျွန်တော်တို့7ဖိုးပါဗျာနော်ကိုကြီးဟောကကြီးကဘယ်ရောက်တော့တာလဲမေးတယ်နော်ကပ်ဘလူးကလောလောဆယ်ကိုလုံကွင်းလာมาပဲနေတယ်ဗျာနော်ကိုကအာဒီနဲ့ရွှေချင်းလုံးมาပြိုင်ပွဲဝင်တဲ့တယောက်လားတဲ့အဲ့လိုတော့ကျွန်တော်လည်းမသိဘူးဗျာဟုတ်ကဲ့ဟုတ်လားဩဟုတ်ပါတယ်တဲ့ကိုအာဒီနဲ့ရွှေချင်းလုံးมาပြိုင်ပွဲဝင်တဲ့တယောက်ပါတယ်နော်ဟုတ်ပါတယ်တဲ့နော်ကျွန်တော်ကိုကရွှေချင်းလုံးမှာပြိုင်ပွဲဝင်ခဲ့တဲ့ fighter ပါနာမည်ခေါ်ရင်းနဲ့တဲ့ကိုပကင်နဲ့ညာနေဦးမယ်ငါလည်းအဲ့ဒါကိုကြောက်တာလို့တော်ဆိုးနေကိုပကင်နဲ့ကိုစံလည်းရမှသိလို့လာတာနော်ကောင်းပါတယ်အဝေးတယ်ဟာ Okay 57 57ဟုတ်လား57နဲ့18ပဲအာမင်္ဂလာပါဖိုင်ရိုက်ဆရာကြီး57နဲ့18ပါပဲတဲ့နော်ကကြီးဘက်ကကကြီးစည်းကွက်ချုပ်လေးကကိုလုံကလက်ကထွက်လာအဲကိုလုံကလက်ပြန်ရောက်လာတာလေအဲ့လိုဟုတ်တော့မဟုတ်လောက်ထင်နေပြန်တော့သူပါသူပဲလာခတ်တာဖြစ်မယ်ဗျမမီရေးကိုကိုဆိုတဲ့အတန်ကြီးကလည်းစာလိုက်တာဟမ်အေးလို့ငါ့ကိုဘယ်လိုခေါ်လို့ခေါ်ရမှန်းမသိဘူးဒီကောက်နာမည်နဲ့လေတော့ခတ်နေပြီဒီမှာတည့်ရလို့တော့အဲ့လိုပဲလုံးမရဘူးမတည့်နိုင်မှမပြည့်ရဘူးမလားဒီဆိုင်ဆိုင်ကိုဆိုင်ဆိုင်တော့နောက်ပြီလို့စလစ်ပို့ထားတဲ့မမီးတယ်မလောက်ပါတော့နဲ့ဗျာကြောက်လို့ပါလို့ပြည်ရပြိုက်ပေါ်မှာဟာဟုတ်တယ်နာနော်ပိုက်ပေါ်မှာနဲ့ဗျာနော်ဝနာတော့တော့ကိုကိုကြီးလိုပဲနော်မစောပါနဲ့လို့နော်ကာလည်းမှန်တော့ပါတစ်ချက်ချက်မှန်တော့ပါကိုကိုကပနာမလက်ရွေးစင်းနဲ့ရွေးခံရဘူးတယ်အော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်အခုလိုလူစီတုံးမှရှင်းပြတဲ့အတွက်ကျေးဇူးများတင်ပါတယ်သလူတွေတရားစစ်ပါကိုပကင်းနော်ဟုတ်တယ်မမေရဲ့အသားငယ်လေးမှန်တယ်ညီလူကြိုက်နေတာတဲ့အလကားနေရင်ကိုကိုပဲအော်နေတာတဲ့ဟုတ်တယ်လို့တော်ဆိုးနေကိုပကင်းအားပေးပါတယ်တဲ့ကျေးဇူးပါဗျာကိုစည်းကွက်ကောင်းပါတယ်ကိုပကင်းရေချိုးနေလို့ပါဗျာမလုပ်ပါနဲ့ကြောက်လာပါပြီနော်ကိုပကင်းဘန်ကိုပကင်းဘန်ဟုတ်တယ်လင်းနဲ့တွဲလိုက်ငွေဝင်ရင်သိတယ်အဲဟုတ်တယ်ဟုတ်တယ်ကျွန်တော်ဟာရရวะนะเมตาม้าไว้เนาะอารมณ์มหาริแม่เมตะโลตะช้องชูพี่ก็มาไม่จ๋าเด้อเนาะตลอดม้าไว้เนาะเกจิเกจิล่ะเกจิเราไอ้ฉิงทวาแกบีเปียเนาะทูจุบไหลเอ้ยตาเลยเปียวเซคนแลอยู่ไม่รู้ไม่ชื่อบาวูโลเกจิเซคนมาเด้อเนาะดีมานอกก็หลูเดียวจะ16,000ไปนี่บาเด้อเปียကဲတန်းတော့200ယူပါတဲ့။အော်နေပြီ။ကဘလူးဘယ်လိုင်းနဲ့ထိုးထားနေ။ပါလာခဲ့ပြီ။ကက်ကြီးမာလာပြီကိုစည်းခွက်။ကောင်းလိုက်တာဗျာနော်။ကိုစည်းခွက်ကတော့ညာခင်းမှာလာမင်းနဲ့အတူပြန်လဲကပြန်တန်းလာခဲ့ပြီဗျာနော်။ Nine ဖိုက်ပါအမတ်ကတော့ကျွန်တော် Nine six စစ်လိုက်။အော် Nine six ပါနော်။မမီကိုတဲ့အသားတကြီးဖြင့်သွားရက်နေဟုတ်တယ်ဝနမနေထားပြီဝနသူကိုယ်တိုင်ပဲဖွားနေနေတလုံးလုံးကိုချော်သွားခဲ့တဲ့တော့လက်စစ်ပါတောက်ကိုလာပြီးတော့ချိုးတာလားတဲ့ဝနဟုတ်တယ်လို့ဝနတောက်တစ်ချောင်းချိုးပြီးွားပြီကစုံကင်းလေးရောရှိသေးလားတဲ့ကစုံကင်းလေးကလောလောဆယ်တော့ပေါင်ထားပါတယ်ဗျာနော်ပြန်လဲမယွေးနိုင်တော့ပါဘူး35ပြီးတယ်တဲ့ဟုတ်ကဲ့ပါလို့ကိုကိုကောင်းပါလေကကြီးနဲ့ကိုစည်းခွက်တဲ့ကိုပကင်းကစုံကင်းလေးနဲ့ငားလိုက်ပါမငားတော့ဘူးတို့သူတို့ပဲအပိုင်ပေးလိုက်တော့မယ်ညကြရင်သူတို့နှစ်ယောက်ကိုချင်းခတ်ခိုင်းမယ်နေ့ကြရင်ကစုံရွက်ရောင်းခိုင်းမယ်နော်ကကြီးမာနေလိုက်ပြီကိုစည်းခွက်ကောင်းပါလေကတုံးလေးဝနကကြီးစည်းခွက်ပါဝါထိုးချချကမှာတဲ့အဲ့ဒါကြဟိုဘက်ကပါဝါထိုးမဲ့လို့မရှိဘူးပြန်နော်ကပ်ဘလူးတော့အဲ့ပွဲဆော့မှာပဲ
วานารู้ว่าไปช่องช่องไหมไอ้บุ๋ยจะน้องมีบ่เนาะจะน้องเดียวไอ้มีมาแต่ช้าลูกมีน้องมาบ่าวเนาะแกลูกดูจีเมนูแฟนอยู่สก้าลูกพี่ตัวเองเนาะดองมามาเลยเนาะกระดงลีเนี่ยวานาจะบ่าวทุกว่าไม่ชีดเอาเลยที่ว่ามากระจี้อะบ่าวชีดเลยคุณบ่าวทุลุยอะแกกูซีกว่าจะลงทุกท่าเลยกระจี้มาเรนไลบีกูซีกว่าดองมาเลยกูบอกเองบางโอ้ไลน์เนี่ยไลน์สิ่งเนี่ยตัวเองไปดองวีวีวีเราเขาได้กูมีอันดูลงมายามเองถามว่าดูวีวีไลน์กล้องกล้องตั้งตีกูว่าจะน้องอันดูเชยมาทาร์เลยกูจะกระซิบกูว่าไทยพันนี่ก็เราเชยทาร์เลยกูยี่ไทยพันนี่ก็เราตีถ้าไม่จะน้องไทยพันนี่เนี่ยลงมันลงเลยมิงลาวากูบอกเองเขาแกมิงลาวาซูมยุกเนาะกูบอกเองมิงลาวาเขาแกกูจีพีมิงลาวาดูดูลาโซลุยาลาเลยยาบาร์เลยเนาะกะจีโร่บอสีก็บดูเลยเนี่ยกะจีโร่บอสีก็กูบอกเองมาเนาะจีโร่อดูๆกระซงอยู่อ่ะซ่าจ๋าบาเลยมั้ยกูบอกเองกระซงเองย้อมไล่ตาแหละ3000เม็ดเลยสู้เด้นาวบีโตโดจ๋าบารอโตเดี๋ยวเราเนี่ยไปยัดไล่บารอเปียเนาะแม่ยีนี่กะเลกะเลผิดนี่ดานี่บ่แม่ยีนี่ช้องซี้ออกไม่ลุบบาเนี่ยก้องมาเด้โกโก้โหยีนี่6ออกเลยบลูอ่ะข้าวชูไปเหมือนเนี่ยเอาเด้เปียเนาะอำมัดก็เลยกวาดนี่สู้เด้ตามาซ้อมมาบ่รู้เนี่ยวะนะอ้ายนี่ชอเล่มั้ยชอเล่มั้ยกองนี่แกจิกูเนี่ยเลยอ่ะตาจิไฟไล่เดียวบ่ตองๆๆอยู่ตะไคร้นี่เอาไปงามาแล้วมึงเนี่ยนะพ่อจ่อจี้โดเด้ซวยเหน่งกูลามาละเด้เอาเด้เปียมะนะพ่อจ่อจี้โดโกโบจี้โดซวยเหน่งมาเตยบ้วยชื่อบ่าเด้เนาะကျွန်တော်တို့ဒီညကို2နာရီလောက်မှစောပြစ်မယ်ဗျ7နှစ်နောက်ပိုင်းဆိုကြပါဆိုเนาะကျွန်တော်တို့12နာရီနောက်ပိုင်းဖြစ်ပါမယ်ငကောပုံဆွဲနေမှာပါเนาะခွေးခွေးလောက်ပဲရှိရပါလားမနက်ဖန်ရှိတယ်မနက်ဖန်ညမှာစနေနေ့ဘေးကြီးကိုဆွဲထိုင်းနှစ်ယောက်ကလူတိုင်းသိမ့်မသိတော့ဘေးကြီးကမထွက်တော့ဘူးဖိုက်တာတဲ့နေကိုကောင်းပြရသူ့ဖားရဒီပွဲကြီးဘယ်လောက်ပေါက်လဲတဲ့အလဲတဲကြီးကနဲပါတယ်เนาะကျွန်တော်တို့အရင်မများဘူးဗျအလဲတဲကြီးကတော့ကျွန်တော်တို့เออ22ပါပဲเนาะกูบกินกระซ้วยยั่วกูได้อี้บ่ซาวดนี่ยี้ตัวไส้ท่าละหอบบ่ได้เปียเนาะบัด3ตั้งจ่อเด้เด้ยีจียอเด้บันเลมาหอบเด้เปียล้อๆเซปวยดิไม่ผิดตีบ่เนาะไล่ดาโทราบีกูซี้กว่าตูโกไดแม้ตีนพี่รอนี่เด้กองไล่ดาละไอ้บ่เปียอ่แมกก็เจนเรา2แมกไปกว่าเด้เปียအမစိုးဖြစ်သွားနိုင်ပါတယ်နော်အမတ်လက်အိတ်ပါအမတ်လက်အိတ်ကိုမှကျွန်တော်တို့ကက်ကြီးဘက်က30ခွန်နေရှိမယ်ကဲပြောရင်ဆိုရင်ခုချက်ချင်းဆိုပေမဲ့အမတ်တမတ်ပောက်သွားတာဖြစ်တဲ့အတွက် 18 ပါဘယ်ကွင်းမှာလဲညီလေးမင်းမင်းရေလို့ကိုလုံးတို့ကွင်းမှာပါနော်စတာပါညီလေးရာဟုတ်ကဲ့ပါကိုရေကဲ2အိတ်ပါနော်ဟုတ်တယ်ကိုကြီးရေနော်ကိုကြီးတို့အဲ့လိုလေးတွေလိုက်စတော့စိတ်ခံစားချက်လေးတွေနည်းနည်းပေါ့ရော့သွားတာပေါ့ဗျာကန်ထားပြီကောင်းပါတယ်နော်အစိုးရနှစ်ယောက်ကိုလည်းကက်ကြီးနဲ့ဇီးဘွက်ကတဲ့ငယ်ရှုံးတွေလားတဲ့ကိုပကင်းမရှုံးပါဘူးဗျာနော်ကက်ကြီးတို့အမှတ်သာထားပါတယ်82ပါအာကျက်တဲ့ကန်လိုက်တော့ဘာကဘလူတို့ဆော့တာကြီးရတာကဖီအားမရှိတော့ကြတော့အေးစေးစေးခတ်နေတယ်တဲ့ဟုတ်ကဲ့ပါဒါကတော့လူကြီးမင်းတို့ရဲ့ထင်မြင်ယူဆချက်လေးတွေเนาะကျွန်တော်တို့ဝင်ပြေးပြီးတော့သုံးသပ်လို့ရပါတယ်ဗျအဲ့လိုလည်းမဟုတ်ပါဘူးเนาะကျွန်တော်တို့ကစားသမားတွေဆိုတာကတော့အမှတ်လေးနည်းနည်းလောက်တာထားရင်တော့စိတ်အေးလက်အေးလေးနဲ့ခတ်ရတာပြီးတစ်မျိုးပဲဗျာเนาะဒီကရဲ့သမားပါဖြုတ်ထားတယ်ဗျာเนาะမတင်ထားပြီကိုကိုကောင်းပါတယ်เจ้ามาတော့ซาเปมันไม่ရှိတာလေဖြစ်မလားလူမမခတ်ဘူးပြောဟုတ်ကဲ့ပါเนาะမန့်ကြော်တယ်တဲ့ဟုတ်ကဲ့ပါကိုဆိုင်ရေကျွန်တော်မြင်တဲ့မှန်လေးတော့ရှောက်ပြန်ပြီးနေပါနဲ့เนาะကောင်းပါလေကိုစည်းကွက်မကြော်ပါဘူးလို့ကိုဆိုင်ရဲ့ဆောနာကိုဆိုင်ညီလေးကိုစတဲ့မှန်လေးလည်းကျွန်တော်ဖတ်ပေးပါတယ်เนาะချစ်ကိုကြီးလို့အဲ့ဒါเจ้าသားတို့တပွဲတော့ပြည့်ပြီပါသူဘကင်းမိမဘယ်နှစ်ယောက်ယူထားတာလဲတဲ့ဟုတ်ကဲ့အတိုးစိတ်မပိုင်းတော့73ယောက်လောက်ရှိပါတယ်ဗျမာနေထားပြီကိုကိုချိတ်ကန်ထားတယ်ဗျနော်ကက်ကြီးကကိုလုံးစီရောက်သွားပြီလားအဲ့လိုမျိုးလည်းမဟုတ်ပါဘူးဗျကက်ကြီးတို့ဒီမှာလာပြီးကစားတာပါနော်သူလစ်ပါလားတဲ့ဘယ်လေးပါတယ်နော်
ကိုလုံးကွင်းလာတယ်ဟုတ်တယ်ဗျကိုလုံးကွင်းမှာကိုဝိညာဉ်ကြော်ရေနော်ဝနတာကောင်းကြီးတဲ့ခုပွဲဘယ်လိုဖြစ်နေလဲဟုတ်ကဲ့ပါအောင်ပါဘောင်းပါတယ်ကိုစည်းကွက်ဘယ်လိုင်းထဲကိုထိုးပစ်သွားခဲ့တာဗျနော်ကျွန်တော်တို့ကဲဂျာအဲ့တယ်လေးရောက်လာခဲ့ရေနော်တခြားကစားသမားအစ်စ်တွေနော်ကျွန်တော်တို့ရောက်လာခဲ့တယ်ဗျပွဲတွေတော့ဆက်ပွဲတွေကောင်းမယ်နော်ကျွန်တော်ထိုးထားပြီမာတင်လိုက်ပြီကိုကိုကောင်းပါတယ်စေးရသေးလားတဲ့ကျွဲကြီးမနှောင်းနဲ့လို့စေးကကျွဲယူပြောက်တဲ့စေးရှိပါတယ်နော်ညီလေးနော်ဒီကပက်ပြေးလားဒီကပြေးလားဟိုဘက်ပြေးလိုက်လေမိမကြားအောင်မယ်တဲ့ဟုတ်တယ်လို့ကိုကြီးကဘလူဘယ်နဲ့ပဲတင်ထားလဲကိုစည်းကွက်ကောင်းလိုက်တယ်ဗျာနော်ဟာလာလာတို့မလာဘူးလားဟုတ်ကဲ့မလာပါဘူးဗျာကကြီးတို့ကစပွန်သာနှစ်ယောက်ကိုလုံးနဲ့ကိုရံကုန်နဲ့ဟုတ်မယ်ထင်နေပြန်နော်ကိုလုံးကွင်းလိပ်စာလေးတိကျပြောပြပါလားလေကျွန်တော်အလို့ကြပြောမတတ်ဘူးဗျလိုကေးရှင်းလို့ချင်းတော့စကိုင်းစကိုင်းကောက်ကိုဟိုင်းလိုက်ပါတကယ်တော့ကကြီးမင်းဖမ်းလို့ရရဲ့တဲ့နော်ကကြီးမင်းဒါများဝိုက်ကွာဒီမှာငါတောက်ကလေးစောင်းအောင်လုပ်နေဖမ်းလို့ရတဲ့နော်မကကြီးညစ်ပတ်ပြီးမဖမ်းဘူးနော်အဲ့မှာကျွန်တော်ဖုံထိသွားတယ်မလောက်ကြပါနဲ့ဒါလေးပဲရှိတော့လို့ပါကဲကျွန်တော်တို့ကစားသမားအတစ်ဒီလားအဟောင်းဒီလားဟိုဘက်တောင်းမှာတော့ရောက်လာခဲ့ပြီဗျာနော်နောက်ထပ်ဆက်ပွဲကောင်းတွေရှိနိုင်ပါတယ်ဗျအာဖိုက်ရသေးလားတဲ့မနောက်ပါနဲ့တဲ့ကိုရံကုံတို့မပါဘူးလားတဲ့ဟုတ်ကဲ့မပါပါဘူးဗျာနော်တူးတူးတောင်းတဲ့မရတာကိုတဲ့ကကြီးတို့ပါတဲ့ကောင်းလိုက်တာကွာဟိုကောင်းကန်ညင်းတယ်ဒီတပတ်ကီလိုစနစ်မလာတော့ဘူးလားလာပါမယ်ဗျာနော်ကိုပကင်ပြကညိုကြိုက်ကြိုက်တဲ့ဈေးရှိလာတယ်။ပြကညုံကတော့ကျွန်တော်တပွဲမှာထားတယ်ဗျကုလောလောစင်တော့เนาะ။မတင်ထားပြီကိုစည်းခွတ်။ကဲပိုက်ကောင်းကိုထောက်ပြီးတော့ဒီဘက်ကိုပြန်ကြတာဖြစ်တဲ့တော့နိုင်တူးပါ။ကိုပါကန်နဲ့ဘလို့ကိုပါကန်တော့ကိုပကင်တော့လောက်ပါ။မမပကင်ညနေကဘာတွေရင်ဖွင့်နေတာတော့နဲ့ငိုတန်ကြီးနဲ့ဟာအာကြီးနဲ့ငိုတော့မငိုပါဘူးကိုရဲ့။ကျွန်တော်ကရင်ဖွင့်နေဆိုတာထက်ကျွန်တော်လိုအလိန်ခံအမှကြောက်လို့ပါ။ပြောပြပေးတာပါနော်မတင်လိုက်ပြီကိုစည်းခွက်ကောင်းပါတဲ့အမှကတော့2 9မှာ2 9မှာနော်ဟုတ်တယ်လို့အခုချိန်မှာတော့ဖုန်းနဲ့ဓာတ်ကိုအထိခံလို့မရဘူးဒဏ်ရန်ရထားတာနော်တဲ့ဟုတ်တယ်လို့ထိခံလို့မရဘူးကိုကြီးဟုတ်တယ်ဗျာနော်ကိုပကင်ဆေးကဘယ်တော့ဘယ်တော့လောက်ရမလဲတဲ့အယူပြောက်တဲ့ဈေးဆိုရင်မနှက်မှပို့ပေးလိုက်ပါမယ်နော်တသားကြီးပွဲတွေမရှိဘူးလားတဲ့တသားကြီးကညှော်မိနေလို့ပါနော်အနာရင်းနေလို့မခတ်သေးပါဘူးဈေးထိုးထားပါတယ်တဲ့ကိုပကင်နေကောင်းလားတဲ့ဒီညအဲညီမိုးဒီရဲ့တဲ့ဩညီလေးမိုးဒီရဲ့နေကောင်းပါလေနော်နေကောင်းပါလေငွေမကောင်းတာပါနော်ညီလေးမိုးဒီရဲ့ချဲဘလောက်ဖို့ပေါက်တာလဲတဲ့3000ဆိုတော့ဘလောက်ဖို့ကြမယ်ကျွန်တော်လည်းမသိဘူးတွတ်မတတ်ဘူးဟူးစလာလာတယ်ဟူးစလာပါတယ်ဟိုဘက်ကွင်းမှာလိုင်းလွင့်နေပါတယ်နော်အမှတ်ကကျွန်တော်တို့2အဲ point ဖြစ်ပြီနော်ဟုတ်ဖြစ်ဝိုင်းနေတယ်မှတ်ဘလောက်လဲညီကဲအမှတ်ဟုတ်နိုင်မှာနော်ကျွန်တော်တို့ဟုတ်နိုင်မှာ2ကြီးလားတဲ့ဟုတ်တယ်ကိုဘောင်ကြီးဟုတ်ရောက်သွားပြီနော်ကကြီးတို့ဟုတ်ရောက်သွားပြီဗျကောင်းပါတယ်မင်းသားကြီးပြောင်းနေတယ်တဲ့မင်းသားကြီးပွဲကျွန်တော်တို့ကြည့်ရပါလိမ့်မယ်ဗျနော်ပဲကွင်းရောက်နေတာလဲဘောစီတဲ့ညီလေးဆွထွန်းကြီးကိုလုံကွင်းမှာပါနော်ကက်ကြီးကတယောက်တည်းခွဲမထွက်ဘဲနဲ့ဇီးကွက်နဲ့ချုပ်လေးခေါ်ပြီးတော့ထွက်သွားရတာဆိုတော့ခေါင်းတင်းအာရဲဟင်းကြီးလို့အဲ့လိုကြီးမမှန်ပါနဲ့ညီကြီးနော်မင်းသားကြီးမပြောက်ပါအောင်နော်တင်းငွေနေမှာမင်းသားကြီးပွဲကြည့်ရပါမယ်ဖြစ်ပူလီနဲ့ပွဲတည်ထားပါတယ်တသားကြီးကဘာအနာတော့နဲ့ဂေါ်လီခွဲထည့်ထားတာလားအာကြီးနဲ့လို့မေးပေးမယ်မေးပေးမယ်ကျွန်တော်ပြီးရင်တော့တသားကြီးကိုပြီးရင်မေးပေးပါမယ်နော်တသားကြီးကိုပြီးရင်အင်တာဗျူးပေးမယ်ဘလူးက33ပေးမယ်ဟာအကောင်ကြောင်တောင်မလုံနဲ့နော်ချုပ်လေးကိုဝမ်းဝမ်းတဲပေးပါလားတဲ့ဟုတ်ကဲ့တဲပေးပါမယ်နော်တဲတောင်မြင်မှာအပြေးပြိုင်ဖို့လားဒါမှမဟုတ်ရင်ကွန်ကရစ်မှာလက်ဝိတ်ထိုးဖို့လားကြိုက်တယ်လို့ပြောပါနော်ချုပ်လေးကတော့သူ့ရဲ့အတောင်ပံတွေကိုလေးပေါ်မှာဖြန့်မှာဖြစ်ပါတယ်ကကြီးမာနေလိုက်ပြီကိုစည်းကွက်ကောင်းပါတဲ့အမကတော့ဟုတ်နိုင်မှာတရုတ်တိုင်းနေကြည်နေရတယ်နော်ကိုစည်းကွက်ရဲ့လေပေါ်ကနေပြန်လာတဲ့ဖွားတွေ
ียนปอลาอยู่อ่ะเนาะจรุแกห่มไหนมากะบลูเชียวปุ๊ชาราบีวันหน้าตูโกไรมาดิงพี่รอครูกั่นเน่ฮะกองมาเด้กะจี้กะกุนยางกงพั่วมามะหนีร่อดาล่ะหอกแกเป่มะหนีร่อเป่กูแท่เนาะဖိုးငုံမလာဘူးလားတဲ့ထိုင်းရောက်နေတယ်ဆိုတဲ့ဟုတ်ကဲ့မတိသေးဘူးပြလောလောဆယ်ဖိုးငုံကတော့ကွင်းထဲမှာမရှိဘူးပြဖိုးကြီးတို့ကတော့ရှိပါတယ်နော်သတ္တကြီးကကြီးသေးထိုးထားတာလားတဲ့အတော်ဆိုးနေပြီကိုပကင်ကြီးစလစ်လေးတိချာယူဆိုင်ပါတဲ့ဟုတ်ကဲ့ပါညီလေးကျေးဇူးအများကြီးတင်ပါတယ်နော်ကက်ကြီးမာရင်လိုက်ပြီးကိုစည်းခွက်ခေါင်းလိုက်တယ်ဗျဖော်ွားချက်တည်းရတယ်ကိုစည်းခွက်တက်ချင်းကတဲ့ကိုပကင်တော်ကြီးလောက်မပြင်းဘူးဖြစ်နေတယ်ဟာအတော်ဆိုးလာပါလားမနောက်ပါနဲ့တကယ်ပါချုပ်လေးနဲ့ရိုးရိုးထိုးငါးပေ6ကိုတဲ့တပေါင်းတစ်ထောင်ကြီးတော့တည်ပေးပါတော့ဟုတ်ကဲ့ပါညီတည်ပေးမယ်နော်မာတင်ထားတယ်ကိုကိုကောင်းပါတယ်ကိုပကင်ပွဲပြီးရင်ကက်ကြီးကိုဖြူပေးပါလားတဲ့ဟုတ်ကဲ့မောင်သိန်းကျွန်တော်ဘာဖြူပေးရမလဲဗျကက်ဘလူးကိုနော်မှန်းလိုက်ပါဟုတ်ကဲ့ကက်ကြီးတို့တဲပေးလိုက်ကိုတပေါင်းပေးလိုက်ကိုရောမာတင်ထားတယ်ကောင်းပါတယ်အမတ်ကတော့ဟုတ်နိုင်မယ်ဗျနော်တဲပွဲကတော့မရှိပါဘူးဗျတင်းငွေနေတော့တဲပွဲရှိတယ်နော်ကျွန်တော်တို့ကီလို12မှာပါချုပ်လေးခုရှိလာတယ်ချုပ်လေးရှိပါတယ်နော်ဟိုဘက်မှာထိုင်နေတယ်ဗျမာနေနာပြီကိုကိုကောင်းပါတယ်ချုပ်လေးနဲ့ဝမ်းဝမ်းခက်ချင်လို့တဲ့ပိုက်ခွနပေးဖွားကြော်တဲ့တဲပေးပါလားတဲ့ကိုဖားกินတယ်ဟာကိုဖြိုးအတော်နောက်တဲ့အောက်ပဲကိုပကင်ကကြီးတို့ကကိုရံကုန်တင်းကနေထွက်သွားတာဟုတ်ပါတယ်ဗျာနော်ထွက်သွားပါကိုပကင်ကဘယ်စက်ယုံလောက်တာလဲတဲ့လက်ရှိကတော့ကျွန်တော်ကတော့စက်ယုံရှာနေသေးပါနော်ဟာကောင်းလိုက်တယ်ဗျာကိုစည်းကအဲ့ဒါတော့ချက်တိုင်ထဲမှာပဲပေါက်ထည့်သွားတာနော်ကိုဘကကိုကကိုအားထင်းနဲ့တွဲခတ်တဲ့တယောက်လားဗျာဟုတ်ပါတယ်ဗျာနော်ကကြီးကိုဖြူပေးရမှာကနောက်မင်းမယူဖို့အစီအစဉ်ရှိစီလားဟာတော့နောက်တယ်လို့မနောက်ကြပါနဲ့နော်မိသွားပြီကိုစည်းကပွိုင်းဆိုတဲ့မှတ်ကတော့ကိုစည်းခွက်ကြီးရဲ့ဒူးနဲ့ဆယ်ခြေခွင်နဲ့တင်ဖွာနဲ့နင်းနဲ့အမှတ်ကပဲ point ကိုရောက်ရှိသွားခဲ့ပြီဗျာနော်ကိုပကင်အဲဟုတ်ပါအောင်ကိုရံကုန်အဖွဲကနေထွက်ရတဲ့အကြောင်းပါကိုပကင်အဲ့ဒါကကိုရေးကိုတာကိစ္စတွေဖြစ်တဲ့အတွက်ကျွန်တော်ကတော့ view မပေးချင်ပါဘူးဗျာနော်အဲ့ဒါကတော့မဖြစ်ပါဘူးနော်ကိုပကင်ရေးတဖန်ခင်ပေးပါတယ်အတော်ဆိုးနေပြီကိုတန်းစော်လို့နာမည်ခေါ်ပေးပါတဲ့ဟုတ်ကဲ့ပါကိုတန်းစော်ကြီးနော်ချုပ်လေးကိုရိုးရိုးတို့ကြိုက်ကြည့်တဲ့ဟုတ်ကဲ့ပါကကြီးကတသားကြီးတို့နဲ့တွဲခတ်ရင်ရမှာတဲ့ဈေးကွက်နဲ့ကုန်မှာပဲဟုတ်ကဲ့ပါတော့အလောက်ရှာနေတဲ့ဆိုရင်ဖြစ်ပူလီတဲ့ခဲကွန်းခေါ်နေတယ်လေအကိုတဲ့ဟုတ်ကဲ့ဖြစ်ပူလီခဲကွန်းယုံတော့ကျွန်တော်စိတ်ဝင်စားတယ်ဗျဘာလို့ဆိုတော့မိန်ကလေးတွေတအားများလို့ပါနော်ကျွန်တော်လည်းဗန်လင်မှာနေလာကြစော်ရမရဘူးဆိုတော့ဖြစ်ပူလီဘက်မှာတစ်ချက်စော်လေးတွေမြန်ရနိုင်မလားပေါ့သွားရှာကြည့်ရမယ်ကက်ကြီးဆယ်ထားတဲ့ချင်းကပိုက်မကြော်ခဲ့ဘူးဗျနော် 9 point မှာနော်ကိုဘိုးကြီးချက်ပစီဘိုးကြီးပါဗျာနော်ချက်ပစီဘိုးကြီးပါဟိုဘက်မှာလွှင့်နေတယ်နော်ကဘလူးတို့ဒီပွဲမနိုင်ရင်တော့မခတ်နဲ့တော့လို့တယ်ဟုတ်ကဲ့ပါကိုခွေးမင်္ဂလာပါနော်ကိုခွေးကိုပကင်နာမည်အရင်ကဘလို့ခေါ်လဲပြတယ်ကျွန်တော်နာမည်အရင်ကတော့အောင်ရင်လင်းပါနော်အားကြီးနဲ့ဖားရိုက်ထွက်တာပေါ့တဲ့ကကြီးတို့ကတဲ့ဟုတ်ကဲ့ဗျကဲနားလည်မှုလွဲသွားတာနဲ့အဓုကဘလူးကတော့အနိုင်ရလက်နဲ့အဆုံးသက်သွားခဲ့တယ်ဗျာနော်โอเคပါကျော်စီရင်ခံစီနှုန်းမှာပဲပွဲရတော့ပြီးဆုံးသွားပြီကကြီးတို့မထွက်ကကြီးတို့မထွက်ရင်လဲကိုရံကုန်ဘွားတွေမတော့အားကြီးနေတော့ကိုပကင်ကိုလဲတဲ့ရိုးရိုးဆော့ခြင်းပါတယ်တဲ့ကျွန်တော်ကရိုးရိုးဆော့လို့မရဘူးဗျာเนาะကျွန်တော်ကကြတော့ဇွန်းတက်ပြီးတော့ share တွေပါတယ်လှုပ်ချင်တာเนาะကျွန်တော်ကကိုပကင်ကိုလဲကိုပကင်နဲ့ဘောလီချုပ်ခေါ်ပေးမယ်တော်ဆိုးနေဒီကပြေဒီဘောဒီကောက်ကိုဘမ်းမိပါเนาะဟာအားကြီးနေမင်းကတော့ရှုံးတာတော့နည်းသေးတယ်မင်းလို့ကောင်းတာဒီကရှုံးပါကျွန်တော်ဓောက်ချိုးရတာနဲ့ဓောက်ချိုးရတာနဲ့เนาะဟုံးကိုထိကြတာနဲ့ကဲဝင်ရောက်ကြည့်ရွတ်တယောက်ချင်းချင်းကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ဂိမ်းကစားတာဝန်ထမ်းပါတယ်ညီကိုတွေဆိုရင်တော့ကျွန်တော်တို့ရဲ့စင်ပြီးတော့အေးချင်းမှာဝင်ရောက်ပြီးတော့ကစားလို့ရပါတယ်ဗျာနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဘိုင်ဘိုင်ပါ